နာမည်ကြီးမင်းသားဖြစ်ပြီးမယ်မာမနာကင်းတဲ့အပြုမိုးလေးတွေကြောင့်ကြီးကျူးခံနေရတဲ့အောင်ရင်လေးပရိသတ်များအလုံးမဲမင်္ဂလာပါရှင်အောင်ရင်လေးကမြန်မာနိုင်ငံကမင်္ဂလီပရိသတ်တွေရဲ့တဲတဲလို့ဝန်ရံအားပေးမှုကိုရရှိထားတဲ့မင်းသားတစ်လက်ဖြစ်ပါတယ်အမှုပညာလောကမှာဈေးစုနဲ့နှစ်စုခန့်ကြောင့်အောင်မြင်မှုတွေထိန်းသိမ်းထားတဲ့အောင်ရင်လေးက အခုနောက်ပိုင်းမှာတော့အရင်ကထက်တည်ယူဆောင် ပိုကောင်းလာလို့သူ့ကိုပြိသက်တွေကအကယ်ဒမီစုကြီးရစီခြင်းနေကြပါတယ်။အောင်ရင်လင်းကပိုကောင်းရီမှာလည်းတည်ယူဆောင်လေးမရှိသလိုအနီလည်းအေးစေတဲ့သူပါ။ဒါကြောင့်အချို့တွေကအောင်ရင်လင်းကိုမာနာကြီးရဲ့လို့ထင်မိမယ်လေ။တကယ်တော့မာနာကြီးတာမဟုတ်ပေအနီတီတန်းတာဖြစ်ပါတယ်။ဒီအပိုင်းမှာအောင်ရင်လင်းကမန္တလေးကကထိန်ဘွဲတစ်ခုကိုတက်ရောက်ခဲ့ပြီးမာနာကင်းတဲ့အမှုရာလေးတွေကြောင့်ပြိသက်တွေကသဘောကျနေကြပါတယ်။တချို့သောမင်းသားတွေကဂိန်းကြီးကန်းကြီးနိုင်မိမယ်လေ။ အောင်ရင်လင်းကတော့ကထိန်အလူပွဲမှာပရိသတ်တွေနဲ့တန်တူစင်အောင်မှထိုင်ပြီးအားပေးခဲ့ပါတယ်။သူ့ကိုအားပေးကြတဲ့သူနဲ့လည်းတပ်ပုံတွေရိုက်တဲ့အပြင်အိမ်ဟန်တွေလည်းမရှိလို့အောင်ရင်လင်းမှာအောင်ရင်လင်းဖြစ်နေကြပါပြီ။ကလေးတယောက်လိုဖြူစင်တဲ့အပြုံးလေးတွေကြောင့်ပဲအောင်ရင်လင်းကိုချစ်ခင်သူတွေကအများပြားလာခဲ့တာပါ။အောင်ရင်လင်းကကထိန်အလူပွဲမှာတချင်းဆိုလို့မရှိပဲသူ့ကိုအားပေးတဲ့ပရိသတ်တွေကြောင့်တချင်းဆိုပြခဲ့ပါတယ်။တချင်းဆိုပြရင်လည်းသဘောကျတဲ့ပရိသတ်တွေကသူ့ကိုတင်းစေချီပြီးတော့စုပေးခဲ့ကြပါတယ်။ စုပေးတဲ့ငွေတွေကအထုတ်လိုက်အထည်လိုက်ဖြစ်နေပြီးအိမ်ကြီးတဲ့အထိထိုးထည့်ပေးလိုက်ကြပါတယ်။အောင်ရင်လင်းကတချင်းဆိုတဲ့နေရာမှာတော့အတန်မကောင်းဘူးလို့ပြောကြပြီးမယ်။သူဖြစ်နေတာတကူရဲနေတယ်။အားပေးသူတွေကအများပြားနေတာပါ။အောင်ရင်လင်းကိုအရင်ကမကြိုက်ခဲ့တဲ့သူတွေတော့အခုဆိုရင်တဖြည်းဖြည်းနဲ့အားပေးလာကြပါပြီ။လက်ရှိအချိန်မှာမင်းသားတချို့ကလူအများရဲ့ဝေဖန်မှုကိုရနေပြီးမယ်။အောင်ရင်လင်းကတော့အနေထိုင်တက်သူဖြစ်လို့သူ့ကိုကြည်ပြူလာကြပါတယ်။အခြားမင်းသားတွေကဇကားတွေကိုအပြိုင်ဆိုင်ယုံတင်နေကြတဲ့အချိန်မှာအောင်ရင်လင်းကတော့ ရုံတင်ဇာကားကြီးတွေနဲ့ပါပေးမယ်။ပရိသတ်ရဲ့အားပေးမှုကအပြည့်အဝရထားပါတယ်။လူအများရဲ့အားပေးမှုကိုရဖို့ဆိုရမလွဲပေးမယ်။ရိုးသားတဲ့ဂုံကိုတော့အောင်ရဲလင်းကထိန်းသိမ်းထားပါတယ်။အောင်ရဲလင်းကသူ့ကိုချစ်ခင်လို့ဖိတ်ကြားတဲ့အလူပွဲကိုလည်းတက်ရောက်ပေးခဲ့တာကြောင့်သူပရိသတ်တွေကတော့ဘယ်တော့မှနောင်နာမရတော့ပါဘူး။စိတ်ထားကောင်းပြီ။အနေအေးစေးတဲ့အောင်ရဲလင်းကိုသဘောကျရဲ့လားဆိုတာကောင်းမမှပြောပြခဲ့ကြပါအောင်ရှင်။